လာပါရှင်အိမ်မက်များနဲ့တုတဝေပြ page ကကြိုဆိုလိုက်ပါတယ်တကယ်လို့များတင့်ကိုပတ်စံပို့မယ်လို့ခရီးထားပြီးပတ်စံပို့ရမယ်သူပေါ့နော်တဲ့မမဟုတ်ရင်လည်းကိုယ်ပတ်စံမအပ်ဘူးဆိုခဲ့ရင်ဒီနည်းလေးကိုသုံးလို့ရပါတယ်အဓိကတော့အိမ်အောင်သေးတွေအတွက်ဖြစ်ပါတယ်သို့တော်လည်းမိဘနဲ့သားသမီးကြားမှာလည်းပြုလုပ်နိုင်ပါတယ်ဥပမာပေါ့သားသမီးကိုပတ်စံနေအကျွေးယူပြီးတော့နိုင်ငံခြားပို့ထားတယ်သူတို့ရှေ့ပြန်ပို့မဲ့ပတ်စံကိုစောင့်နေရတယ်ဆိုခဲ့ရင်လေတစ်ဖက်ကငွေပို့နိုင်တဲ့အခြေအနေဖြစ်ပြီးတော့ပို့ချင်စိတ်လဲပေါက်လာအောင်လို့လုပ်တဲ့နည်းလေးဖြစ်ပါတယ်နီလန်းကတော့စာရွက်ဖြူပေါ်မှာငွေပို့မဲ့သူရဲ့နာမည်ကိုအပြည့်အစုံမှင်နီနဲ့ရေးရပါတယ်ပြီးရင်တော့တမယာသီးတစ်လုံးကိုထက်ချန်ခွဲပါအဲ့နာမည်ရေးထားတဲ့စာရွက်ကလေးကိုတမယာသီးရဲ့အလယ်မှာထည့်ပါပြီးတော့စာရွက်ပေါ်မှာပြားရည်ထပ်ဆန်းလိုက်ပါတမယာသီးကိုနှစ်ချမ်းပြန်ပိတ်ပါပြီးရင်တော့တမယာသီးကိုလက်နဲ့ကင်ပြီးတော့လက်နှစ်ဖက်ထဲမှာစုပ်ကင်ပြီးတော့ကိုဖြစ်စီချင်တာကိုအတန်ထွက်ပြီးပြောပါဥပမာမောင်လှမြင့်ပေါ့မောင်အောင်ပေါ့စသည်ဖြင့်ပေါ့လေပတ်စံပို့ပါဒါမှမဟုတ်ရင်လည်းပတ်စံမအပ်လို့ဆိုရင်လည်းပတ်စံအပ်ပါစသည်ဖြင့်ကိုဖြစ်စီချင်တာကိုပြောပါပြီးရင်တော့အဲ့ဒီတမယာသီးကိုပလင်းတစ်လုံးနဲ့ကိုထည့်ပါတိကျမှုအမှုန့်ကိုထပ်ဖြူပါပြီးရင်ပလင်းကိုဖုံးပိတ်လိုက်ပါပိတ်ပြီးတော့တနေရာမှာပေါ့လေဘယ်သူမှမထိနိုင်မကိုင်နိုင်တဲ့နေရာတစ်ခုမှာထားလိုက်ပါငွေပို့လာတဲ့အခါကျလို့အဆင်ပြေရင်တော့ပလင်းတစ်ခုလုံးလွှင့်ပစ်လိုက်ပါကျေးဇူးတင်ပါတယ်ရှင်